အားလုံးသောမိဘပြည်သူများကျမ်းမာတော်မူကြပါစေခင်ဗျာကျွန်တော်ဒီကနေ့မောင်ထွန်းလွင်မိုးလေဝသရေးသားတဲ့ငယ်ချစ်နှင်းဆိုတဲ့စာအုပ်လေးရဲ့အပိုင်းစနစ်ကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်အပိုင်းစနစ်တင်းတွေထဲမှာတင်းကိုရှာကျွန်တော်ငယ်ရကမန္တလေးလူမှုတင်းစာတိုက်ကထုတ်တဲ့တင်းစာများသည့်တမိုင်းကိုပြောနေကြသည်ဆိုတဲ့စာအုပ်ကြီးကိုဖတ်ပြပါတယ်စာရေးဆရာကြီးဦးလေးလူထုဦးလာရေးတာလားစာရေးဆရာမကြီးအမေလူထုတော်မှရေးတာလားမှတ်မှတ်မိတာကိုတော့ခွင့်လွှတ်ကြပါဗျာဆိုဂျန်နာကတော့နေစဉ်တုတ်တင်းစာများကပေါ်ပြထားခဲ့တဲ့မြန်မာနိုင်ငံနဲ့ဆိုင်တဲ့နိုင်ငံရေးလူမှုရေးစီးပွားရေးသတင်းတွေကနေမြန်မာနိုင်ငံရဲ့ခေတ်ကာလအလိုက်ရှိနေခဲ့တဲ့ပြောင်းလဲလာခဲ့တဲ့အခြေအနေရဲ့ရဲ့ဆိုင်ရာသတင်းအချက်အလက်တွေကိုအသုံးပြုလို့မြန်မာနိုင်ငံရဲ့ခေတ်အလိုက်တမိုင်းကိုပြုစုနိုင်တယ်လို့ဆိုလိုရင်းဖြစ်ပါတယ်လောလောဆယ်ကြိုးကြိုးဆဆာဆန္ဒပြင်းပြစွာနဲ့ကျွန်တော်လှုပ်ချင်နေတဲ့အလုပ်တစ်ခုရှိနေပါတယ်အရင်ကတော့တာဝန်တစ်ဝက်ဆန္ဒတစ်ဝက်နဲ့ပါအခုတော့ဆန္ဒအပြည့်တသက်နဲ့ပါအဲ့ဒါကတော့မြန်မာနိုင်ငံရဲ့ယာတီဥရုပြောင်းလဲခြင်းနဲ့အဲ့ဒီယာတီဥရုပြောင်းလဲခြင်းကြောင့်ကြုံတွေ့လာရမယ့်စိုက်ပျိုးရေးမွေးမြူရေးတည်ယူပို့ဆောင်ရေးစတဲ့ကဏ္ဍအသီးသီးတို့ရဲ့ဆုံးရှုံးနေတဲ့နိုင်ငံတွေကိုလေ့လာပြီးထုတ်ချင်တာပါအဲ့ဒါကတော့နောက်တစ်ဆင့်ဒီကြုံတွေ့လာနိုင်တဲ့ဆုံးရှုံးနေတဲ့နိုင်ငံတွေနဲ့အဆင်ပြေပြေလိုက်လျောညီထွေနေနိုင်အောင်ဘလုံနီလန်းတွေကိုရှင်းသုံးနိုင်မလဲအဲ့ဒီကြုံတွေ့လာနိုင်တဲ့ဆုံးရှုံးနေတဲ့နိုင်ငံတွေကိုရော့ပါအောင်ဘလုံနီလန်းတွေနဲ့ဆောင်ရွက်နိုင်ကြမလဲဆိုတာတွေကိုလေ့လာပြီးအစီရင်ခံစာတွေရေးသားပြုစုကျင်တာပါပဲလှုပ်လို့တဲ့အကြောင်းကတော့အလွန်လှုပ်တဲ့အလုပ်ကိုယုံကြည်လိုက်ပါတယ်။နောက်ပြီးနိုင်ငံတော်အတွက်ကြီးမားတဲ့ဟာခွက်ကြီးတစ်ခုဖြစ်နေလို့ဖြစ်ပါတယ်။အလုပ်သဘောဆန်ဆန်ပြောရမယ်ဆိုရင်ယာတီဥရုပြောင်းလဲခြင်းနဲ့ကမ္ဘာရင်ပြင်မှာဒီလိုလေ့လာမှုကိုကမ္ဘာနိုင်ငံတိုင်းကဆောင်ရွက်နေကြရမှာ။ဒါနဲ့ပတ်သက်ပြီးပနမအစီရင်ခံစာမတင်နိုင်သေးတဲ့လက်ဆယ်ကြောင့်မပြည့်တဲ့နိုင်ငံအနေငယ်ကြံနေတဲ့အထက်မှာကျွန်တော်တို့ပါနေလို့ဖြစ်ပါတယ်။ဒါပေမဲ့ပေါ့ဗျာ။လုံမဲ့လဲလုံရောမဖွင့်ပြိုသေးတဲ့နိုင်ငံတို့ရဲ့ထုံးစံအတိုင်းအခက်အခဲမျိုးစုံကတော့ရှိနေတာပေါ့အမျိုးမျိုးသောအခက်အခဲတွေထဲမှာတက်ဆိုင်တဲ့အချက်လက်တွေကိုအလွယ်တကူမရနိုင်တာကအဓိကလို့ပြောရမယ်ထင်ပါတယ်ရပြန်တော့လေရာသီဥတုပြောင်းလဲခြင်းနဲ့ဆက်ဆက်မှုကိုလေ့လာဖို့ထုတ်နိုင်အောင်အရာအလုံးဟာအများကြီးလုံးကြရအောင်မယ်ဆိုတာကိုတွေ့လာရပါတယ်ချက်လက်ဗန်တွေထူထောင်ဖို့ဌာနပေါင်းစုံပူပေါင်းဆောင်ရွက်ဖို့သူတေသနာပြုဆောင်ရွက်တဲ့စနစ်နဲ့အလေးအထားဖွံ့ဖြိုးလာဖို့လူစက်နဲ့ဤပညာနဲ့ပတ်သက်တဲ့စွမ်းဆောင်ရည်တွေဖွံ့ဖြိုးလာဖို့စတာတွေပေါ့ဗျာအဲ့ဒီမှာစာပေဥပညာရဲ့ချက်လက်တစ်ခုဖြစ်တဲ့ဂျာနယ်တွေရဲ့အရေးပါမှုအခန်းကဏ္ဍကိုမီးမောင်းထိုးပြလိုက်တယ်လို့ကျွန်တော်သိကျင်နေတဲ့အချက်လက်အများပြားကိုဂျာနယ်တွေမှာတွေ့နိုင်နေတာကိုသိလိုက်ရပါတယ်။အမှန်ကတော့စာပေဂီတရုပ်ရှင်ရုပ်မြင်သဘင်ရုပ်သေးအားလုံးကိုပြောကျင်ပေမဲ့ပေါ့ပေါ့ပါပါဖြစ်အောင်ဂျာနယ်ကိုပဲဦးစားပေးပြောပြရစီ။ဂျာနယ်တွေအကြောင်းပြည့်ပြည့်စုံစုံသုံးသက်ရေးသားကျင်ပေမဲ့ရေးလဲရေးသားထိုက်ပေမဲ့ကျွန်တော်ပြည့်ပြည့်စုံစုံအချိန်ပေးပြီးမလေ့လာရသေးတာကိုတော့ပထမဆုံးဝန်ခံလိုပါတယ်။ဒါပေမဲ့ဂျာနယ်လောကနဲ့ထဲထဲဝင်ဝင်မဟုတ်သည့်တိုင်းမစိမ့်တဲ့လူတယောက်အနေနဲ့တတိပြုမိတာလေးတွေတော့အတော်ရှိပါတယ်ပထမဆုံးကတော့ဂျာနယ်လောကဖွံ့ဖြိုးတိုးတက်လာတာကိုတော့အထင်ရှားတွေ့လာရပါတယ်ထွက်လာလက်တံတွေနဲ့တန်းစီနေပါတယ်အရေးအတွက်များလာလို့ကောင်းလာတဲ့အချက်ကတော့ကောင်းသောရှင်ပြိုင်ခြင်းတွေဖြစ်ထွန်းလာတယ်ကဏ္ဍအသီးသီးကိုအပြိုင်အဆိုင်ချိုးချိုးဆဆာပေါ်ပြလာကြတာကိုလည်းတွေ့လာရတယ်အပတ်စဉ်ထုတ်ဂျာနယ်တွေကိုကျွန်တော်လေ့လာကြည့်မိလိုက်တော့ပေါ်ပြထားတဲ့ကဏ္ဍအသီးသီးတွေအနေနဲ့တွေ့ရတာကတော့စုံမှစုံပါတယ် life head education technology it စသည်စသည် business အများကြီးပါပဲနဲလားဗျာဒီလိုကဏ္ဍအသီးသီးတွေကိုပေါ်ပြနိုင်ဖို့ဘယ်လောက်လုံးပန်းကြရလဲဆိုတာကျွန်တော်စီမိုးလေဝသတည်င်းတွေလာလာမေးနေကြတဲ့တည်င်းတော့လေးတွေကိုကြည်ပြီးကျွန်တော်သိနေပါတယ်
ခမများတင်းရဖို့နေရာကခက်ရှာရှာတလီတစားတော့သွားမိတော့လေကြီးကြီးဖြူးဖြူးလိုလိုချင်းချင်းမရှိသူကခမများကိုကိုကိုအပြစ်တင်းမိသွားတယ်ကျွန်တော်ရှာနေတဲ့အချက်လက်တွေအ ਨੇ ဆုံးအကျန်းတယ်တော့တင်းအနေနဲ့ရေးထားလို့ပြောရတာပါအ ਨੇ ဆုံးအကျန်းတယ်တော့ကျွန်တော်အပတ်စဉ်တုတ်ချာနယ်တွေကရနိုင်တာပဲကျွန်တော်အနေနဲ့တော့ပြောက်ဆုံးနေတဲ့ယတနာတိုက်တစ်ခုကိုရှားဖွေတွေ့ရှိလိုက်ရတယ်လို့ပါပဲ။စားဆောင်တစ်ခုကပေးနိုင်တဲ့တည်င်းအချက်လက်တွေကိုကျွန်တော်တို့ပြုစုဖို့စမ်းစစ်ဖို့သူတည်တနာပြုဖို့နိုင်ငံတော်စီမံချက်တွေမှာဖွံ့ဖြိုးရေးလုပ်ငန်းတွေစီမံချက်တွေမှာအခြေခံအသုံးပြုဖို့လုပ်နိုင်တာတွေကျွန်တော်မေ့နေပါလား။ပြီးပြည့်စုံအောင်တော့အချောသက်ထက်မှန်ဖြည့်ဆွတ်ဖို့တော့လိုမှာပေါ့ဗျာ။စားဆောင်တစ်ခုဟာလူမှုရေးသိပ္ပံတစ်ခုနဲ့လူမှုအဖွဲ့အစည်းတစ်ခုရဲ့ဖြစ်ပေါ်တိုးတက်မှုကိုအပတ်စဉ်ထင်အပ်ပြနေတဲ့ကြေးမုံမြင်တစ်ခုပါလားဆိုပါစို့ဗျာ2009ခုနှစ်ဟာအယ်နီညိုနှစ်တစ်နှစ်ဖြစ်တာကြောင့်ကျွန်တော်အယ်နီညိုနဲ့ပတ်သက်တဲ့စောင်းပါလဲရေးပြီးပြီးရေးတာမှအယ်နီညိုဆိုတာဘာလဲဆိုတာကတစ်ခုအယ်နီညို2009ဟာအမှန်တကယ်ဖြစ်နေပြီဆိုတာကတစ်ခု2009ခုနှစ်အယ်နီညိုဟာအင်အားအထွတ်ထိပ်မရောက်သေးပေမဲ့ကမ္ဘာတိုက်ကြီး၅ခုမှာရာသီဥတုဖောက်ပြန်မှုတွေစတင်ကြုံတွေ့နေကြရပြီဆိုတာကတခု MRTV 4အနေနဲ့လဲ Science Talk ဆိုပြီးထုတ်လွှင့်ခဲ့ပါတယ်ပြီးတော့ငားလုပ်ငန်းအဖွဲ့ချုပ်မှလည်းဟောပြောပြီးပြီရေးတာတွေလဲပြောတာတွေလဲပြောခဲ့လိုက်ပြီဒါပေမဲ့ပြန်လဲစီစစ်နိုင်တဲ့စနစ်မရှိလေတော့စမ်းစစ်မှုလုပ်ရတာခက်နေတာပေါ့ဗျာဒီတော့ထပ်ပြီးနောက်ထပ်ဆက်လက်ဆောင်ရွက်စရာကိုမစီစဉ်နိုင်ဘူးပေါ့ဗျာကျွန်တော်ရမ်းစိတ်ဝင်စားနေတဲ့V&A Polynomial Ability and Adaptation လေးလာရေးအတွက်လဲဘာမှအထောက်ကူမရနိုင်ဘူးပေါ့ဗျာ။ဒါနဲ့နောက်တော့တတိယအပြည့်ဂျာနယ်တွေပြန်လည်ပြီးကျွန်တော်သိကျင်တာတွေကိုတည်တည်ချာချာရှာဖတ်ကြည့်မိပါတယ်။ရှိပေါ့ဗျာ။တွေ့ရပါပြီကြည့်ပါဦး။ဒီနှစ်ထဲညမှာအလုံးမိုးခေါင်းနေတဲ့သတင်းတွေလဲတည်ရတယ်။စိုက်ပျိုးရေးမှာရွာသွန်းတယ်မို့ဖြန့်ဖြူးပုံမမှန်တဲ့အတွက်မွန်ပြည်နယ်မှာစိုက်ပျိုးသီးနှံတွေအထွက်ရော့မယ်တင်းလဲဖက်ရတယ်ချင်းအဖြစ်သုံးတဲ့တတော်ဆိုင်ခင်းကအမှန်တကယ်အသုံးပြုနေတဲ့ချင်းပမာဏရဲ့30ရာခိုင်နှုန်းလောက်သာဖြည့်ဆည်းပေးနိုင်တဲ့တင်းလဲဖက်ရတယ်ပြင်မနာဘက်မှာနဲ့ရွှေတွေတူးနေကြတဲ့မိုင်းမော်တူဘက်မှာမိုးသဲထန်လို့မြေပြိုလို့ရွာတွေမြေမြုပ်တာလေယာလုပ်ငန်းတွေမှာအမကန်လုပ်ငန်းတိုးတက်လာတဲ့အကြောင်းတွေဘဏ်ကချင်းငွေထုတ်ချေးပေးနေရတွေအမခံထားကြတာတွေမိုးချိုပြစ်ခံရလို့အသက်ဆုံးရှုံးရတာတွေပြင်မနာဘက်မှာမမှန်တဲ့မိုးလေဝသအခြေအနေမတိချာတဲ့မိုးရွာသွန်းမှုအခြေအနေတွေကြောင့်ဆေးရည်မတောက်နိုင်တဲ့ဒေသတွေမှာမိုးလိုတဲ့စပါးစားမိုးတိတ်မလိုတဲ့ပဲပြောင်းစိုက်ပျိုးတာတွေစတာတွေဟာကျွန်တော်သိကျင်တာတွေမှအပုံအပြင်ပါလားမိုးခေါင်နာတို့မိုးရွာသွန်းတာပုံမှန်မှန်နာတို့ကြီးကြီးတာတို့အဲ့နီညိုတို့မိုးချိုးပြစ်ခံရတာတို့မြေပြိုတာတို့နန်းအနီတွေအဖြူတွေလေဟုံစီးတာတို့သုံးနှစ်အတွင်းကြံဆိုင်အေက4000ကျော်ရော့ကြတာတို့2009-2010ခုနှစ်အတွင်းသားငါကန္နာအနေနဲ့နိုင်ငံခြားငွေ25,000ကျော်ရအောင်ရှာမယ်လို့ရထားပေမဲ့ငါတွေထူးထူးခြားခြားဒီနှစ်ဖမ်းမရတာတို့ချင်းတဲ့တော်တွေရနိုင်တာထက်ပိုသုံးတာတို့ဆိုတာတွေအညာမှာမိုးခေါင်နေလို့အညာရဲ့စပကြီဖြစ်တဲ့စကိုင်းတိုင်းမှာစပားမဆိုင်နိုင်တာတို့မိုးရင်းကာလဖြစ်ပေမဲ့နေသားတဲ့နေတွေမှာအပူချိန်ပုံမပူပြင်းနေတာအညာမှာ3လလောက်မိုးခေါင်နေတော့အပင်တွေကပိုးကြတယ်လေသမားအနေနဲ့မြေဩဇာစီပိုးသက်စီစီကြောင့်အရှုံးပြတယ်မြေဩဇာတို့ပိုးသက်စီတို့ရောင်းတဲ့ဆိုင်တွေအနေနဲ့လဲလေသမားကဝေပပေးနိုင်တော့ဝေပြန်မဖို့နိုင်လို့စီးပွားရေးကမောက်ကမဖြစ်ရတယ်နေစဉ်ရောင်းအားတွေလဲကျတယ်ဒါပေမဲ့မြကြည်နာတငင်းသီးကတော့ဈေးကောင်းတွေရပြီးမိုးများတာမကြိုက်တဲ့စပစ်တွေကလည်းအထွက်ကောင်းနေတယ်။အညာထွက်အသီးတွေမိုးမမှန်လို့အသီးပြက်ကြတယ်။မိုးမရပါမဲ့ဆယ်ရီရရှိတဲ့နေရာတွေကတော့အညာဘက်မှာစပားဆိုင်တဲ့အပြင်စောင်းသီးနှံတွေပါစိုက်နေကြပြီ။မြမကန်ယူတန်းဒေသတွေမှာဒီနှစ်ထူးထူးခြားခြားရေစီးတွေတန်နေလို့ငါးပန်းတွေအရင်ကလိုပင်လယ်ပတ်ဝေးဝေးမထက်နိုင်တာတွေကဲဗျာနဲလားကျွန်တော်စုဆောင်းနေတဲ့ vulnerability စရင်းဝင်တွေပေါ့စပါမဆိုင်တော့ပဲပဲပြောင်းဆိုင်တာဝါပြောင်းဆိုင်တာစောင်းကြက်သွန်တွေစောဆိုင်တာ
ဆယ်ရည်သွင်းတိုက်တာသမီးလာကျွန်မငမိုးရိပ်မိချောင်းတိုက်တွေအ ਨੇ ဆုံး၄ခုလောက်ပြန်တွေ့ရတာတွေရာသီဥတုအပြောင်းလဲမြန်သဖြင့်အပူလွန်ကဲမှုရှိနိုင်တာတွေတဘောဘေးအန်တဲများအပါဝင်အဲနီညိုကိုဘလို့ကြော်လွှားရမလဲလို့အေယာဝတီလင်းပိုင်တွေဘလို့ကောက်ွယ်ရမလဲလို့မြန်မာနိုင်ငံရဲ့အကြီးဆုံးအင်ဂျီ၄အင်ကိုဘလို့ကောက်ွယ်ရမလဲဒါတွေက adaptation တွေပေါ့ဗျာအာမကန်ငွေထားတာဘန်ချင်းငွေပေးတာဈေးတွေတက်နေလို့အိန္ဒိယကကြက်သွန်တွေသွန်းတာဆယ်တွေကိုတိုးတီးဆောက်တာ medication မန္တလေးမှာ green hat အဖွဲ့ကတနင်္ဂနွေနေ့တိုင်းအန်ဒီပဝင်ကျင်တွေမှာတစ်ပင်တွေ live စိုက်ပျိုးနေတာကချင်ပြည်နယ်ချင်းပြည်နယ်နဲ့ရှမ်းပြည်မြောက်ပိုင်းရွာ19ရွာမှာကြေးရွာသားတွေစုပေါင်းပြီးတက်တော့စိုက်ကွင်းတွေလုပ်နေကြရမှာကချင်ပြည်နယ်မှာပဲဧက1200ကျော်တက်တော့စိုက်ကွင်းတွေထူထောင်စိုက်ပျိုးနေတာက community resilient ပေါ့နည်းလားဗျာကြည့်ပါဦးကျွန်တော်ကသာဂျာနယ်အတွက်သူတို့မေးသမျှဖြေနေရတယ်ထင်ထားတာတော့မှားပြီကျွန်တော်တည်ကျနာတွေသူတို့ပြန်ပြေထားကြတာနည်းလားဗျာဒါကျွန်တော်တပတ်စာလောက်ပဲကြည့်ပါသေးတယ်ချိန်ပေးပြီးသူတေသနာမျက်လုံးနဲ့သာရှာရင်နိုင်ငံအတွက်အကျိုးပြုနိုင်တဲ့အပြင်အဖိုးလဲတန်တဲ့ယာတီဥဒုဆံရအခြေအနေအစီရင်ခံစာတစ်စောင်တော့ဖြစ်လာမယ်ဆိုတာအသေးချကိုယုံနေဗျာကျွန်တော်ငယ်ငယ်ကကျွန်တော်ဘာကြီးတယောက်ကမကြမကြပြောလို့ရှိတဲ့စကားကိုသတိရမိပါတယ်သူတို့ကိုတက္ကသိုလ်ကျောင်းသားတွေကစ조사ပြီးထားနေရတယ်ဘွဲရလာတော့လဲဆိုင်ကားပဲနေရမလားပဲလို့သူ့သားတွေကျောင်းထားရမှာစီးပွားရေးအဆင်မပြေတဲ့မိသားစုတစုရဲ့ရင်ထဲကအတန်းနဲ့ညီးတန်ကိုမကြမကြကြားဘူးပါတယ်ယူတက်တော့မြက်တယ်ဆိုတာလို့ဘာကြီးသာတက်ရှိထင်ရှားရှိသေးရင်ကျွန်တော်ကတော့ပြောလိုက်ချင်ပါသေးတယ်ဘွဲရပြီးဆိုင်ကားဆရာလောက်ရတယ်ဆိုတာနဲ့ဆိုင်ကားဆရာတောင်ဘွဲရတယ်လို့ပြောတာအယတာချင်းကွာပါတယ်လို့ပထမစကားကလူနေမှုအစစ်နိုင်တာကိုပြပြီးဒုတိယစကားကလူနေမှုအစစ်မြင်တာကိုပြတယ်လို့ကျွန်တော်ထင်ပါတယ်ဆိုချင်တာကတော့စီဝါရေးအရာခင်နောက်ကြချင်းကြမယ်မပြည့်စုံမှုတွေရှိချင်းရှိမယ်မဖွင့်ပြိုသေးတဲ့နိုင်ငံလို့သတ်မှတ်ချင်းလဲသတ်မှတ်မယ်ဒါပေမဲ့ယနေ့ဂျာနယ်တွေကတော့ကျွန်တော်တို့နိုင်ငံနဲ့လူမျိုးတွေမှာစာပေအဆင့်တန်းတွေအဆင့်မီမီရှိနေပါသေးတယ်တိုးတက်နေပါတယ်ဆိုတာကိုပြနေတယ်လို့ယူတက်ရင်မြင်နိုင်ပါတယ်တကယ်တော့လူမျိုးတစ်မျိုးနိုင်ငံတစ်နိုင်ငံရဲ့အဆင့်တန်းကိုငွေကြေးတနတွေစီးပွားရေးတွေနဲ့သာပြနိုင်ကြတာမဟုတ်ပါဘူးအဲ့ဒီလူမျိုးရဲ့ဒီနိုင်ငံရဲ့စာပေအဆင့်တန်းစာပေဖွင့်ပြိုးတိုးတက်ခင်မိမှုပြည်သူတွေရဲ့နှိုးကြားမှုဆိုတာတွေကလည်းမှန်ပြန်တပွဲပါပဲဗျာကိုနိုင်ငံကိုပီပီပြင်းပြင်းကောက်ွယ်ဖို့ဆိုရင်မှတ်တမ်းအချက်လက်တွေပြည့်စုံမှုကတော့မရှိမဖြစ်လိုအပ်ပါတယ်ပြောချင်တာကတော့ယနေ့ဂျာနယ်တွေဟာတာဝန်ရှိတာထက်တာဝန်သိကြတာကတောင်ပိုနေတယ်လို့ပြောချင်ပါတယ်တာဝန်ကျေပွန်တဲ့စာပေနယ်ပယ်မှမိတ်ဆွေများကိုအစဉ်လေးစားဂုဏ်ပြုလျက်2009ခုနှစ်ထုတ် New Westကျန်တဲ့ပေါ်ပြပါရှိသည်အပိုင်းဆက်တော့လူတွေတိလေပိုကောင်းလေကပ္ပမိုးလေဝသအဖွဲချုပ်ကြီးကရာသီဥတုပြောင်းလဲခြင်းနဲ့ပတ်သက်ပြီးအရေးအကြီးဆုံးရင်ဆိုင်ဖြည့်ရှင်းကြရမယ်ကိစ္စ၃ရပ်ကိုမိမောင်းထုတ်ပြခဲ့ပါတယ်ဒါတွေကတော့၁ဝင်ရိုးစွန်ဒေတာရေခဲပြင်များရဲ့မြ мян ဆန်းဆန်းအရေးပြောလာနေခြင်းကိစ္စ၂ဒိုးပွားလာနေတဲ့တဘောဘေးအန္တရာယ်များအတွက်တုံးမြင့်ဆောင်ရွက်ရမယ်ကာကွယ်စောင့်ရှောက်ရေးကိစ္စ3အာဂဒနီးပညာကိုတဘာဝဘေးကာကွယ်ရေးမှာတိုးချက်အသုံးပြုရေးကိစ္စစတာတွေဖြစ်ပါတယ်ဒီကိစ္စများနဲ့ပတ်သက်ပြီးကမ္ဘာမိုးလေဝသအဖွဲ့ချုပ်ကြီးကပဲအရေးကြီးလာတဲ့တိုက်တွန်းမှုတစ်ရက်ကိုလည်းပြုလုပ်ခဲ့ပါတယ်အဲ့ဒါကတော့အမျိုးသားမိုးလေဝသဌာနများအနေနဲ့ရာသီဥတုပြောင်းလဲမှုများကိုလူအများသတိပြုသိရှိစေဖို့နဲ့မိမိတို့ထုတ်ပြန်ပေးနေတဲ့ခံမှန်းချက်များနဲ့တဘောဘေးဆိုင်ရာကြိုတင်သတိပေးချက်တွေကိုပုံမထိထိရောက်ရောက်အကျိုးရှိစေဖို့အတွက်သတင်းမီဒီယာများနဲ့အားကိုးရယူပြီးမီဒီယာများနဲ့ယဉ်နီးစွာပူးပေါင်းဆောင်ရွက်သွားကြရန်လို့ဆိုပါတယ်ဒီတိုက်တွန်းချက်ကိုစကြရတော့ကကျွန်တော်ဟာပီတိအပြည့်နဲ့နားထောင်နေမိပါတယ်ကျွန်တော်တို့နိုင်ငံမှာဒါကိုဆောင်ရွက်ပြီးနေပြီလေကျွန်တော်တို့ကသတင်းမီဒီယာများနဲ့ယဉ်ယဉ်နီးနီးဆက်သွဲမှုတွေဒုတိုက်ဆွေးနွေးမှုတွေလောက်ယုံဆွေးနွေးပွဲတွေပြည်သူလူထုအတွက်သဘောဝဘေးပညာပေးလုပ်ငန်းတွေမှာပူးပေါင်းဆောင်ရွက်မှုတွေမှာတက်ညီလက်ညီနဲ့
အဘေးယူကိုမျှလို့အရေးကြီးရင်သွေးနီးနေခဲ့ကြတဲ့အစင်လာကောင်းတည့်ရတောင်ဖြစ်လို့နေပါပြီ။ဒါဟာအစင်မြင့်တဲ့လူနေမှုစနစ်တရရဲ့ပြယုတ်ဖြစ်တာမို့နိုင်ငံတော်အတွက်ဂုဏ်ယူစရာလုပ်ငန်းတရပဲမဟုတ်ပါလားဗျာ။ကျွန်တော်ကရာသီဥတုနဲ့ဘူမိဆိုင်ရာသဘောဝဘေးများနဲ့ပတ်သက်ပြီးတာဝန်ယူဆောင်ရွက်ပေးခဲ့ရတဲ့အစိုးရဌာနတစ်ခုမှဝန်ထမ်းတဦးဖြစ်ခဲ့တဲ့အပြင်ကမ္ဘာမိုးလေဝသအဖွဲ့ချုပ်ရဲ့လူမှုသတင်းထုတ်ပြန်ရေးတာဝန်ခံတဦးလည်းဖြစ်တာကြောင့်မီဒီယာများနဲ့ပတ်သက်ပြီးပြည်သူကိုအသိပေးလို့သမျှချပြလို့သမျှအကြောင်းအရာအချက်အလက်များကိုတာဝန်ဝိတ္တရာတည့်ရဲ့အနေဖြင့်ခံယူကာမေးလာသမျှကိုတာဝန်ယူဆောင်ရွက်စဉ်ကာလမှာရောငြိမ်းစားယူပြီးတဲ့နောက်ရောဖြေကြားဆောင်ရွက်ပေးခဲ့တာတွေကြီးဖြစ်ပါတယ်ဌာနမှာတာဝန်ထမ်းဆောင်တုန်းကလည်းအတူလက်တွဲလုပ်ကင်နေကြတဲ့လုပ်ဖော်ကင်ဘက်များကိုပါဒီတာဝန်ကိုခွဲဝေယူဆောင်ရွက်စီခဲ့ပါတယ်ကနဦးလမ်းဖောက်သူတို့ရဲ့ထုံစံအတိုင်းကျွန်တော်နဲ့မီဒီယာများရှောက်ခဲ့ကြရတဲ့လမ်းဟာအမြဲပန်းကင်းလမ်းတော့မဟုတ်ခဲ့ပါဘူးဒါကလည်းအထူးပြောစရာမလိုတဲ့လောကရဲ့ဖြစ်ရိုးဖြစ်စဉ်တစ်ခုသာဖြစ်ပါတယ်သူ့ဘက်ကိုယ်ဘက်ဟာကွက်တွေအားနည်းချက်တွေရှိကြစမြဲပါပဲဥပမာကျွန်တော်တို့ဘက်ကလည်းမင်းရင်ဖြေရမှာကြောက်တာမာသွားမှာအလုတ်ကိုထိခိုက်မှာအညဉ့်ညင်ခံရမှာစိုးရိမ်တာဒါကြောင့်မင်းရင်မဖြေချင်တာအတွေ့မခံချင်တာတဘောဝဘေးကြောင့်ပြက်တာစီးတာဆိုရင်မပြောချင်တာစတဲ့အာနေမှုတွေမပြေဝမှုတွေရှိနေခဲ့ပူပါတယ်တခါမီဒီယာများဘက်ကလည်းလာရောက်တွေ့ဆုံမေးမြန်းတဲ့ရီပေါ်တာတွေဟာအသက်အရွယ်ငယ်လွန်းပြီးအတွေ့အကြုံနည်းလွန်းတာအခုတော့လည်းအများကြီးတိုးတက်လာပါပြီသိပ်ပံသတင်းတောက်ရဲ့လို့တိတိတန့်တန့်မထားနိုင်ကြသေးတာဒါကိုလည်းနားလည်ပေးလို့တော့ရပါတယ်ရောက်လာတဲ့သတင်းတောက်ငယ်ငယ်လေးကိုသိပ်ပံအကြောင်းတွေပါလာရင်နားလည်သဘောပေါက်အောင်စူးစမ်းပြောပြမိတခါတခါထင်တယ်လို့မပေါက်တာတွေအင်္ဂလိပ်စာအခြေခံမကောင်းလို့အချို့ဘာသာရပ်ဆိုင်ရာတွေမှာအင်္ဂလိပ်စာဟောဝါဒတွေကိုမလွဲသာမရှောင်သာအသုံးပြုရရင်စလုံးပေါင်းကအစအမှားမှအယွန်းယွန်းအတိတ်ပဲကလွယ်လွယ်ချော့ချော့ဖြစ်ရတာတွေတည်တည်ရဲ့အတိတ်အနဲ့အရေးပါမှုကိုတိရှိတိမိအလေးအပေါ်ကဏ္ဍမခွဲခြားတဲ့သေးတာတွေဘာသာရပ်ဆိုင်ရာအခြေခံဘူးဒ္ဓရနဲပါကြတာတွေသတင်းသမားများရဲ့ဆောင်ရန်ရှောင်ရန်တွေကိုမသိကြသေးတာတွေစသည်ဖြင့်ပေါ့ဗျာဒါတွေရှိနေကြပါသေးတယ်ဒါဟာကျွန်တော်ကိုယ်တိဖြစ်ပါတယ်တော်တဲ့သတင်းတော်လေးတွေကြတော့လဲအသက်ရငယ်ပေမဲ့သတင်းယူမှုကျွမ်းကျင်လိမ္မာပါနဲ့ပြီးအလွန်တိကျသေးချာအောင်ပေါ်ပြနိုင်တာကိုတွေ့ရတော့ဝမ်းသာပီတိဖြစ်ရပြန်ပါတယ်တခါတည်းရန်အရေးကြီးကိစ္စတည်းရဖြစ်နေတာကိုကျွန်တော်တို့ကတောင်းမိကျင်လဲမိနေတက်ကြပေမဲ့သူတို့ကသတင်းအဖြစ်လာမိမှဟာဟုတ်လားအေးဟုတ်တာပဲဒါတို့ကြည်စမ်းတို့တော့သတိမထားမိဘူးလို့ဖြစ်ရတာတွေတောင်းရှိတတ်ပါတယ်အဲ့ဒါလဲဝန်ခံပါတယ်ဝန်ခံလို့ပါတယ်ဒီလိုခါမျိုးမှာကျွန်တော်ဟာမူရီတာပီတိတွေပွားရတာအမှန်ပါငါတို့နိုင်ငံမှာဒီလိုထူးချွန်တဲ့ထက်မြက်တဲ့ရင်းရင်တဲ့ပညာတတ်လူငယ်တွေရှိနေပါလားတိုးပွားနေပါလားဆိုပြီးကိုသူတို့အရွယ်တွေတုန်းကကိုဖျက်သန်းခဲ့ရတဲ့ဘဝတွေနဲ့နှိုင်းရှင်ပြီးဒီလိုတိုးတက်တဲ့တွေးမြင်တဒနာတွေရှိနေကြတဲ့လူငယ်တွေအတွက်ကြည်နဲ့ပီတိခံစားခဲ့ရတာလဲအချိန်ချင်းပါတကယ်တော့မီဒီယာဟာလူတို့ရဲ့ကြည်မုံပြမလူတွေဘာတွေသိကျင်ကြလဲဘာတွေကြုံနေရတယ်ဘာတွေသိဖို့လိုနေပြီးစတာတွေကိုမိမောင်းထုတ်ပြနေတဲ့ပြည်သူအကျိုးပြုလုပ်ငန်းကြီးဖြစ်ပါတယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ဘက်ကပြောစရာတင်ပြစရာသတင်းပေးစရာတွေကိုလည်းအချုံးညီညီပြောပြပေးနေတဲ့တကယ့်ပြည်သူတမတာကောင်းကြီးတွေလည်းဖြစ်ပါတယ်ကျွန်တော်တို့အတွက်တော့မရှိမဖြစ်လို့ဆိုရမှာဖြစ်ပါတယ်ကျွန်တော်တို့တဘောဖေးအန်တဲ့ကာကွယ်ရေးဆိုတာကလည်းအုံနဲ့ကျင့်တဲ့တအုပ်တမပူပေါင်းဆောင်ရွက်ကြတဲ့လူမှုရေးသိပ်ပံဆိုရှယ်ဆိုင်းရဲ့လုပ်ငန်းဖြစ်တာမို့အစိုးရခိုင်စာနဲ့မေဆီတို့ဆိုထားတဲ့သချင်းလေးလိုပါပဲလူတွေတိလေးပိုကောင်းလေးပဲမဟုတ်လားတလောကတော့အပူလွန်ခဲ့တဲ့ဒီနှစ်မှာအဓိကအကြောင်းရင်းဖြစ်တဲ့ El Niño ဖြစ်ရဟာ2010 AB လမှာပြီးဆုံးပြီဖြစ်ပေမဲ့သူ့ရဲ့အကျိုးသက်ရောက်မှုကရက်ကတော့ဩဂုတ်လလောက်အထိရှိနိုင်သေးတာမို့မေးလာသူတွေကိုအသိပေးမိခဲ့ပါတယ်ဆိုလိုတာကတော့ဗျာ El Niño ဆိုတာကပင်လယ်ရေမှာဖြစ်တဲ့ပြဿနာရာသီဥတုဖောက်ပြန်မှုကတော့လေထုမှာဖြစ်တဲ့ပြဿနာမတူညီကြတဲ့မီဒီယာနှစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီဖြစ်စဉ်နှစ်ခုဟာလည်းဖြစ်စားတော့ကအချိန်ကိုက်မရှိကြသလိုပြီးဆုံးတော့လည်းအချိန်ကိုက်မဖြစ်နိုင်ပါဘူးလို့ဆိုလိုရင်းသာဖြစ်ပါတယ်။ကပ္ပမိုးလေဝသအဖွဲ့ချုပ်ကပြောထားတဲ့ကိစ္စလည်းဖြစ်ပါတယ်။ပြောချင်တာကတော့ဥပမာပြဓာတ်ငွေမိဖို့အပေါ်မှာ
ရွေနင်းအိုးတဲတယ်ဆိုပါစို့စတဲ့ကစားမှာအိုးကိုကင်လို့ရပါတယ်နောက်မိဖို့ကိုခလုတ်ဖွင့်ပြီးအပူပေးတာနဲ့ရွေနင်းအိုးကတဖြည်းဖြည်းနဲ့ပူလာပါလိမ့်မယ်နောက်တော့ဆူလာပါမယ်ဆူရနဲ့ခလုတ်ကိုပိတ်ပြီးအပူပေးတာကိုရက်လိုက်ပါခလုတ်ပိတ်တဲ့အချိန်ကစပြီးရွေနင်းအိုးကတဖြည်းဖြည်းနဲ့ပြန်အေးလာမှမှန်ပေမဲ့အိုးကိုအရင်လိုချက်ချင်းကင်လို့ဘယ်ရပါအောင်မလဲအိုးကလည်းဘယ်မှာချက်ချင်းအေးပါမလဲအရင်လိုလက်နဲ့ကင်လို့ရတဲ့အထိရဖို့ကတော့တော်တော်စောင့်ရပါအောင်မယ်အဲနီညိုနဲ့လေတူကြီးအားလည်းအဲနီညိုပြီးသွားပြီမဲ့ရင်လိုချင်းနေပြန်ဖြစ်ဖို့တော့အချိန်ပေးစောင့်ရပါအောင်မယ်ဒါကိုသာဆိုလိုရင်းဖြစ်ပါလေဒီမှာဘာတွေတွေ့ရတယ်လဲဆိုတော့ဂျာနယ်တစ်ခုဦးထွန်းလွင်ကအောက်ကုလအထိပူအောင်မယ်လို့ဆိုပြီးလှုပ်ချလိုက်ပါရောဗျာတခါတည်းဘာပြောကောင်းမလဲပူလွန်းလို့ရေတွေခန့်လူတွေတော့ကဖြစ်နေကြတဲ့အထဲဒီသတင်းဟာဘလောက်ပွက်လောရိုက်သွားမလဲဆိုတာစဉ်းစားတာကြည်ပါတော့ဗျာဒီလိုရိုက်မယ်မှန်တိလိုပဲများလှုပ်ချလိုက်သလားတော့မပြောတတ်ပါဘူးအတော့ကိုရှင်းယူရပါတယ်ဒါတောင်ဘယ်နှယောက်လောက်ကပဲကျွန်တော်ရှင်းပြတာကိုတိလိုက်ကြတယ်လဲဆိုတာမပြောတတ်တော့ပါဘူးဗျာဒီမှာဂျာနယ်များနဲ့ပတ်သက်ပြီးအရေးကြီးတဲ့အချက်နှစ်ချက်ကိုကျွန်တော်တွေ့ရပါတယ်ဘာလဲဆိုတော့ပထမအချက်ကဒီလိုမှားတဲ့ဂျာနယ်တွေကကျွန်တော်စီတခါတည်းမှလာမေးကြတဲ့ဂျာနယ်တွေဖြစ်နေပါတယ်အပတ်စဉ်လာမေးနေတဲ့ဂျာနယ်တွေကမှမပါဘူးနောက်တစ်ချက်ကအဲ့ဒီမှားသွားတဲ့ဂျာနယ်တွေကိုကျွန်တော်ကအမားပြင်ဆင်ချက်ထည့်ပေးဖို့ပြောတော့ထည့်ပေးပါမယ်လို့အလုံးကပြောကြပေမဲ့ကျွန်တော်သိတဲ့နောက်တော့ဘယ်ဂျာနယ်ကမှအမားပြင်ဆင်ချက်မထည့်ခဲ့ကြပါဘူးဒါပေမဲ့ဒီနေရာမှာတာဝန်ကျတဲ့မီဒီယာများရဲ့ဆောင်ရွက်ပုံကိုလည်းဖော်ပြလိုပါတယ်ဒီသတင်းကြားတဲ့ဂျာနယ်တော်တော်များများကတော့ဒါဟာမဖြစ်နိုင်တဲ့ကိစ္စမှန်းသိကြလေတော့ဖုံးဆက်သွဲပြီးကျွန်တော်ကိုမေးမြန်းစုံစမ်းကြတဲ့အပြင်ကျွန်တော်ရဲ့ဆိုလိုရင်းရှင်းလင်းချက်တွေကိုလည်းဂျာနယ်တွေမှာဖော်ပြပေးခဲ့ကြပါတယ်။တာဝန်ကြေကြပါပါတယ်။ဘာပဲပြောပြောဒီကိစ္စမဖြစ်တဲ့ကိစ္စဖြစ်ပါတယ်။ကျွန်တော်တို့ဘာသာစကားနဲ့ပြောရရင်ဒါဟာ false alarm ဖြစ်ပါတယ်။ခတာကဒီ false alarm တွေဟာတကယ်ဖြစ်တာတွေထက်ပိုပြီးဗတ်စုံထိခိုက်စေတတ်ပါတယ်။အဆိုးဆုံးကတော့လူတွေရဲ့ယုံကြည်မှုပျောက်ဆုံးရခြင်းပါပဲဖြစ်စေချင်တာကတော့အလားတူဖြစ်ရတွေလုံးဝမပျောက်တည်တိုင်းအ ਨੇ စုံဖြစ်ကြဖို့နှစ်ဦးနှစ်ဖက်စ조사ကြဖို့ပါပဲ Force Alarm တွေများနေရင်လူတွေရဲ့ယုံကြည်မှုကိုထိကိုက်စေမှာအမှန်ဖြစ်ပါတယ်ဒါဟာတကယ်တော့ကျွန်တော်တို့တွေစိတ်ပြတ်ဖို့လက်လျှော့ဖို့နောက်ဆုတ်ဖို့ပြောနေခြင်းမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ NASA လိုအဖွဲ့ကြီးကတောင်ဆိုထားတယ်မဟုတ်လားလူတွေဟာအောင်မြင်မှုစီကသင်ယူရတာကနည်းပါတယ်ဆုံးရှုံးမှုတွေစီကတင်ယူရတာပုံများပါတယ်တဲ့လေကျွန်တော်တို့နိုင်ငံနဲ့ပြည်သူတွေအတွက်အတူလက်တွဲကြိုးစားကြပါအောင်ဆိုလာဗျာ8/9/2010ရက်နေ့ထုတ်ပြည်သူခေတ်ကြာနေအတွဲတအမှတ်တတွင်ဖော်ပြပါရှိသည်အပိုင်း14တစ္စာမောင်တော်ရာမမင်းသားကိုမေတီတာကဒါကတော့လုံးဝမကြည်မနဲ့ဖြစ်နေမိပါတယ်မောင်တော်ရာမမင်းသားအပေါ်မှာတစ္ဆာအခိုင်လုံးကြောင်းနံမတော်တီတာနဲ့ညီတော်လက္ခဏာတို့ဟာတစ္ဆာတရားကိုခါဝယ်ပစိုးခဲ့သူစောင့်သိရိုသေတဲ့အကြောင်းတစ်ဖက်သက်အချက်သမားကြီးဒတ်တဂီဒီနဲ့ပတ်သက်ပြီးမောင်တော်ရာမအပေါ်မိတို့သောတစ္ဆာဖောက်မှုမှမပြုတ်ခဲ့ပါဘူးဆိုတာကိုတစ္ဆာဆိုပြီးပြည်သူအများရှေမှာမိဘုံအတွင်ကိုမေတီတာခုံဆင်းပြပြီးတတ်သိပြပါတယ်လीမောင်တော်ရာမပေါ်နမတော်တစ္ဆာဆောင်တည်ခဲ့တာမောင်တော်ကိုတိုင်သိပါလျက်နဲ့မယုံမကြည်ရှိလျက်ဤချင်းဆိုပြီးမေတီတာယူကျိုးမရဖြစ်ကမင်းရာမအပေါ်မှာစိတ်ကွက်မိပါတဲ့ဒီလိုမေတီတာအပေါ်မယုံမကြည်ရှိတာကမိဘုံနဲ့ခုံဆင်းရတာထက်ပိုပင်ပန်းလာပါတဲ့လေဒီတော့ရာမမင်းသားကတီတာမင်းသမီးကိုနမတော်အနေနဲ့မောင်တော်အပေါ်မှာတစ္ဆာဆောင်တည်ရိုသေးတာမောင်တော်ကလွဲရင်တခြားယောက်ျားသားအပေါ်မှာမြူတမုံမျှစိတ်မဖောက်ပြန်မှုဆိုတာမောင်တော်ယုံမှတန်တရားမရှိပါဘူး။ဒါကြောင့်လဲတစ္ဆာဆိုပြီးမိဘုံနဲ့ဆင်းလဲဘာမှမဖြစ်နိုင်ဘူးဆိုတာမောင်တော်ယုံမှတန်တရားလုံးဝမရှိ။ယုံကြည်တဲ့နမတော်ရဲ့တစ္ဆာတရားကိုယုံကြည်လို့အများသူငါရှေ့မောက်မှာခုံဆင်းခိုင်းတာပေါ့။ဒါပေမဲ့မောင်တော်ယုံကြည်သလိုတိုင်းသူပြည်သားတွေကလည်းယုံကြည်ဖို့လိုတဲ့နမတော်ရဲ့။ဒါကြောင့်သာနမတော်ရဲ့တစ္ဆာရှိမှုကိုနတ်တကြားတွေတိုင်တယ်ပြီးတသက်ပြခိုင်းရတာဖြစ်တယ်လို့ရာမမင်းသားကရှင်းပြတော့မှမေဒီရာကတိုင်းပြည်အုပ်ချုပ်မင်းလုံးမဲ့ဘရင်တပါအနေနဲ့မောင်တော်ရဲ့ဉာဏ်ပညာအမြောင်မြင့်ကြီးမားမှုကိုရိုသေလေးစားစွာဖြင့်
လက်အုပ်ချီကြောပြီးတောင်းမှန်ရင်မောင်တော်ရဲ့မေတ္တာတရားပေါ်မှာကြည်နက်ပီတိဖြစ်သွားခဲ့ရပါတယ်တဲ့ဒါဆရာချစ်ဦးညိုရဲ့လင်္ကာဒီပချစ်သူတဲကကျွန်တော်မှတ်မိနေသေးတဲ့ဇက်လန်းကလေးပါတိတိကြကြလည်းမဟုတ်သလိုစကားအသုံးနှုံးတွေကလည်းဆရာတိုင်မဟုတ်ကြပါဘူးခင်ဗျာဆရာခွင့်တော့ပါတိတော့မင်းဟာကဘာပြောချင်တာလဲလို့မေးချင်ပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်အတွင်းနဲ့ကျွန်တော်ကြိုက်နှစ်တက်နေတဲ့အဲ့ဒီဇက်ကွက်ကလေးရဲ့အဓိကအချက်ကတော့လောကကြီးမှာကိုတယောက်တည်းမှန်နေလို့မရဘူးဆိုတဲ့အချက်ပါပဲအထူးသဖြင့်အများနဲ့လောက်ရတဲ့အလုပ်တွေဖြစ်လာရင်တော့အများကလည်းသိဖို့ယုံကြည်ဖို့လိုအပ်တယ်ဆိုတာကိုပြောချင်တာပါကျွန်တော်တို့ကအလုပ်တွေလုပ်ကြတဲ့အခါအများအပြားယုံကြည်ချက်နဲ့လုပ်ကြရတာများတယ်။ကောင်းတာလုပ်မိအောင်မကောင်းတာမလုပ်မိအောင်ရည်ပူရအနေနဲ့တော့လူအတော်များများကစူးစမ်းကြတာကြီးပါပဲ။အထူးသဖြင့်ကျွန်တော်ဆိုရင်လူတက်ကြီးလုပ်ပြီးကိုကောင်းရင်ခေါင်းလည်မှမရွေ့ဘူးဆိုတဲ့အယိုးဆွဲနေတဲ့ယုံကြည်ချက်ကြီးကိုတတ်တတ်တာဘဝလမ်းညွန်ကြီးအဖြစ်ခံယူကယုံယုံကြည်ကြီးလှုပ်လာခဲ့ပါတယ်။နောက်ပြီးလူရှိသူရှိဆိုပြောသေးတယ်လောက်တာတိုင်းတော့မှန်ချင်မှမှန်ပဲအေးဒါပေမဲ့မှန်ဘူးတိလျက်နဲ့တော့ဘယ်တော့မှမလောက်ဘူးစတိတို့ငါလူတိုင်းအပေါ်မကောင်းနိုင်ဘူးဘာပြုလို့လဲဆိုတော့လူတိုင်းကမကောင်းကြလို့ငါကကောင်းတဲ့လူပေါ်လဲကောင်းမယ်မကောင်းတဲ့လူပေါ်လဲကောင်းမယ်ဆိုရင်ငါဟာမူဝါဒမရှိတဲ့လူဖြစ်သွားမယ်ဆိုတာကတမျိုးပေါ်လေလက်တွေ့ဘဝမှာကောင်းတဲ့လူပေါ်ကောင်းခဲ့တော့လဲကျေးဇူးခတ်ကျိုးမခံစားရသလိုမကောင်းတဲ့သူပေါ်မကောင်းခဲ့ပြီးတော့လဲမကြည်နဲ့အညိုးတွေသာခံစားရတာကိုတွေ့ဖြစ်ပါတယ်ဒီတော့အမှန်တရားဆိုတာကိုသိနေုံနဲ့ပြည်သလားသူများတွေသိအောင်လှုပ်ဖို့ရောမလိုဘူးလားကိုလှုပ်နေရတဲ့အလုတ်ကအများနဲ့ပတ်သက်တဲ့အလုတ်ဆိုရင်ကောအများရှိမှချပြဖို့အရေးကြီးသလားဒီနေရာမှာရွေးချယ်စရာကတော့နှစ်မျိုးရှိလာပါတယ်ရှင်းအောင်လေသိအောင်လုပ်မလားဒါမှမဟုတ်မသိအောင်လေလှုပ်ဝက်ထားမလားယနေ့ခေတ်အစုံနဲ့ပြောရရင်တော့low profile အနေနဲ့နေတာပေါ့ဗျာကျွန်တော်ရဲ့စိတ်တက်ကဒုတိယမျိုးစားနဲ့မကြိုက်တာတော့သိချတယ်ဒီတော့ပထမမျိုးစားကကျွန်တော်ကြိုက်ဖြစ်နိုင်တယ်ဒါပေမဲ့စောစောကပြောခဲ့တဲ့အတိုင်းကျွန်တော်ကျင့်သုံးနေတဲ့မူကငါကောင်းကောင်းပဲမှမရွေ့ဆိုတာကြီးဖြစ်နေလေတယ်လေတခါတည်းရန်တော့ဒီယုံကြည်ချက်ကိုလက်ကင်ပြုပြီးလှုပ်နေလိုက်ခဲ့တာငါမြင်းငါဆိုင်စကိုင်းရောက်ရောက်ဖြစ်ဖြစ်နေခဲ့တာတော့မမြင်မိခဲ့ပါဘူးကိုသစ္စာရှိတာကိုသိနေလို့မလုံလောက်ဘူးလူမှုရေးတွေရှိလာတော့အပေါ်တွေကပါလာပြီပေါ့ဟုတ်ပါတယ်ခေါင်းကသာရွေ့ချင်မှရွေ့မယ်တခါတလေကိုကဘေရောက်သွားမှမသိတော့ပါဘူးနောက်ပြီးမန်နဲ့မာနာတွေကများနေလေတော့ကိုလှုပ်တဲ့အလုပ်ကိုတူးဦးကပြစ်တင်ဝေဖန်ရင်မခံနိုင်ဖြစ်တာတွေရှိသေးတယ်ကိုလိုရဲ့အပေါ်ညံမမီပဲဝေဖန်ရပါမလားဆိုပြီးဝေဖန်တဲ့အတူပေါ်မှာအထင်မကြီးနိုင်တာကြောင့်ပဲဟဲနွားပလာတာကြွေးရတာကြာနေတာပဲဆိုတော့ဘဝင်းနဲ့မာနာကလာလာစောင့်တာရှိသေးတယ်မလုချင်တဲ့အလုပ်မပါချင်တဲ့အလုပ်လုပ်ရပြီဆိုရင်လဲဆက်တန်စင်မင်းခုတ်တဲ့ဒါတခွာသည်လီခိုင်းပြန်ပြီတို့အိုးမန်တွေလေများမှများတက်မှတက်ပေါ့ကျွန်တော်အဖြစ်များပြောပါတယ်နောက်ပြီးတော့မိမိရဲ့မာနာကိုဘဝက်အထိရောက်အောင်ပင့်ပင့်တင်းတင်းပေးလိုက်တာကတော့ပညာမာနာပါပဲလောကကြီးမှာဒီမာနာကလည်းတော်တော်စောင့်နေတဲ့သဘောရှိပါတယ်။ဒီနေရာမှာလွန်ခဲ့တဲ့နှစ်ပေါင်း၁၀နှစ်လောက်ကမကတဲ့ကာလတစ်ခုကကွယ်လွန်သူပြည်သူ့ချက်နိုင်ငံကျော်အကယ်ဒမီတွင်းနဲ့အင်တာဗျူးလုပ်ထားတဲ့မဂဇင်းတစ်ခုရဲ့ဆောင်းပါးတစ်ခုမှာတွင်းပြောသွားခဲ့တဲ့ပုံမြင်လေးကိုတတိယမိပါတယ်။သူလဲဒါကလေးကိုမှတ်မှတ်ရရပြောတယ်ဆိုတော့ဒီပုံမြင်ကိုသူလဲတော်တော်ကြိုက်မယ်။ကျွန်တော်လဲဖတ်မိကြတဲ့ကယနေ့အထိဆွဲဆွဲလန်းလန်းပါပဲ။ပုံမြင်ကတော့လူသိတော်များမယ်ထင်ပါတယ်မသိသေးတဲ့လူငယ်တွေအတွက်ပဲပြောပြရဲဆိုပါတော့တခါကပြင်သစ်တော်လန်ရေးကာလာတို့ကမင်းပြစ်ဒဏ်တင်ပြီးတေတံပေးခံရတဲ့တရားခံ၃ဦးရှိတယ်တမတ်ပေးထားတဲ့နောက်ဆုံးနေရောက်လာတော့အများရှိမှတေတံပေးဖို့ကွင်းပြင်မှာရှိတဲ့စင်မြင့်စီကိုတရားခံ၃ဦးကိုထုတ်လာတယ်အဲ့ဒီအချိန်ကတေတံပေးတဲ့စနစ်ဟာခေါင်းဖြတ်ဆက်နဲ့အထက်ကချိတ်ဆွဲထားတဲ့ဓာကြီးအောင်မှာတရားခံရဲ့ခေါင်းကခုံပေါ်တင်လဲဆင်းပေးထားရပြီးမောင်းဖြုတ်ချတဲ့ခေါင်းဖြတ်တည်တဲ့စနစ်ကိုသုံးတဲ့ကာလပေါ့ဒီလိုနဲ့ပထမဆုံးတရားခံကိုစောစောကပြောခဲ့တဲ့အတိုင်းစင်ပေါ်ကခုံပေါ်မှာ
ခေါင်းတင်လဲစင်းပေးထားစီပြီးခေါင်းဖြတ်ဆက်ရဲ့ဓာကြီးကိုမောင်းဖြုတ်ချလိုက်တော့ဓာကအောက်ကိုပြုတ်ကြမလာပဲထစ်နေတဲ့ညက်ပြီးဂျမ်းဖြစ်နေတယ်ဆိုပါတော့ဗျာမတိမချင်းသက်စီလို့အမိတ်မှာမပါလေတော့အဲ့ဒီတရားခန်းကတေတံကလွတ်သွားရောဆိုပါတော့ဗျာဒါနဲ့ဒုတိယတရားခန်းအလှည့်ရောက်ပြန်တော့ဒီတရားခန်းအလှည့်မှာလဲပထမတရားခန်းတုန်းကလိုပဲဓာကဂျမ်းဖြစ်ပြီးညက်နေပြန်တော့သူလဲတေတံကလွတ်သွားပြန်ရောတဲ့ဒါနဲ့နောက်ဆုံးဖြစ်တဲ့တတိယတရားခန်းရဲ့အလှည့်ရောက်လာရောဆိုပါတော့ဗျာဒီတခါတော့ဒီတရားခန်းကအာနာပိုင်တွေစီမှာသူ့လိုတေးရမဲ့သူတဦးရဲ့နောက်ဆုံးအခွင့်အရေးတရားအနေနဲ့ဒီကောင်းပြောက်စက်ကြီးကိုသူစစ်ဆေးပြရစေလို့တောင်းဆိုတဲ့အာနာပိုင်တွေကလည်းတရားဥပဒေနဲ့အညီနောက်ဆုံးအခွင့်အရေးအနေနဲ့တောင်းဆိုတာဖြစ်နေလေတော့ခွင့်ပြုလိုက်ကြတဲ့တိုးတိုးပဲပြောရရင်တော့တတိယတရားခန်းဟာခေါင်းဖြတ်ဆက်ကြီးကိုစစ်ဆေးကြည့်ရှုပြီးတော့ချွတ်ယွန်းနေတာကိုပြင်ပေးလိုက်ပြီးကဲကောင်းသွားပြီခမရတို့အလုပ်ဆက်လုပ်လို့ရပါပြီဆိုတဲ့ဒီတော့အာနာပကွက်သားများကအလဲကျနေတဲ့သူ့ကိုစင်ပေါ်တင်ခုံပေါ်မှာလဲစင်ထားစီပြီးခလုတ်ကိုဖြုတ်ချလိုက်တာတခါတဲ့ဓာကြီးဟာရှောရှောရှူရှူနဲ့အချိန်နဲ့ကြလာပြီးတတိယတရားခန်းရဲ့ခေါင်းကိုတီကနေနေအောင်ဖြတ်ချလိုက်ပါတဲ့သူကလည်းလူတော်ဆိုတော့ဘယ်လွဲမလဲဗျာပုံမြင်လေးရတော့ဒါပါပဲဗျာအော်အော်ပြောဖို့တခုမိကြံသွားပါလေနောက်ဆုံးခေါင်းပြောက်ဆက်ကိုပြင်တဲ့ခေါင်းဖြတ်ခံသွားရတဲ့တတိယတရားခန်းဟာအင်ဂျင်နီယာတယောက်ဖြစ်နေပါတယ်ဗျာပြောချင်တာကတော့အင်ဂျင်နီယာတယောက်ဖြစ်တဲ့တတိယတရားခန်းဟာပညာရှင်တယောက်ဖြစ်နေလေတော့သူ့လိုအင်ဂျင်နီယာတယောက်ရဲ့မျက်စိရှိမှဒီဓာတ်ဆက်ကြီးဂျမ်းဖြစ်နေတာဟာတော်တော်အမြင်မတော်တဲ့ကိုယ့်ရဲ့ကာယဖြစ်နေပါတယ်လူကနေခြင်းပေမဲ့ပညာကမနေဘူးဆိုတာလိုပါပဲအသက်သေးခြင်းရင်သေပါစေလောက်စရာရှိတာတော့လောက်ရမယ်ဆိုတဲ့သဘောပါပဲဒါဟာပညာတတ်တို့ရဲ့မိမိပညာအပေါ်မာနထားရှိတတ်တဲ့ပုံမြင်ကလေးပါပဲဒီတော့ဒီမာနဟာတော်တော်မလွယ်ဘူးဆိုတာသိတာပါတယ်ခက်တာကဒီမာနမျိုးရှိတဲ့လူတွေဟာမိမိမှန်တဲ့ထင်တဲ့ကိုသာနောက်မဆုတ်တမ်းလှုပ်တက်ကြတာပါပဲလောကအနေနဲ့ကြည့်ရင်ဒီလှုပ်ရမျိုးဟာဆုံးရှုံးနစ်နာနိုင်ချေအလွန်မြင့်မားတတ်ပါတယ်ခက်တာကတတိယတရားခံလို့ကိုကောင်းဖြတ်မဲ့ဆက်ပြင်ရတာဖြစ်ပါစေပညာနဲ့ပတ်သက်လာရင်နောက်မဆုတ်တဲ့ပညာရှင်တွေလောကမှာအများကြီးရှိနေကြတယ်ဆိုတာပါပဲနောက်ပြီးသူတေသနာပညာရှင်တွေမှာဖြစ်တတ်တဲ့လက္ခဏာသဘောလေးကလည်းစိတ်ဝင်စားဖို့ကောင်းပါတယ်ကြာတော့အတော်ကိုကြာပါပြီဒါကတော့ဆရာကြီးဒေါက်တာဆန်တင်အောင်ရွှေဘိုကြီးတဲ့လက္ခဏာတွေအကြောင်းလက္ခဏာမဂဇင်းဆောင်ပါတစ်ပုဒ်မှာတစ်ပတ်မှာတော့လက်မတွေအကြောင်းရေးထားပါတယ်ဆရာကြီးကလက်မကိုထောင်လိုက်တဲ့အခါကောက်ကွေးလို့မရအောင်ဖြောင့်တန်းနေတဲ့လက်မပိုင်းရှင်တွေဟာဇွဲကောင်းသူစိတ်တက်မာကြောကြန့်ခိုင်သူအလုပ်တစ်ခုကိုမဖြစ်မနေအောင်မြအောင်လုပ်တတ်သူခေါင်းမာသူများဖြစ်တတ်ကြပါတယ်တဲ့ဒီလိုလူမျိုးတွေဟာသူတေသနာပညာရှင်တွေသိပ္ပံပညာရှင်တွေဆိုရင်အလွန်အောင်မြင်တဲ့သူတွေဖြစ်ကြပါတည်းဒါပေမဲ့လခါစားဝန်တန်းတော့မလုပ်သင့်ပါဘူးတဲ့ဘာပြုလို့လဲဆိုတော့အဲ့ဒီလိုလက်မပိုင်းရှင်တွေဟာအကင်မပါသူအကျိတ်သုံးမနားမလဲသူအချင်းတွေကိုမတုံးသက်တိုက်သူအလိုက်အထက်မနေတတ်သူတွေဖြစ်ကြလို့ပါပဲတဲ့ဒီတော့အတတ်ပညာရှင်တွေဟာခေါင်းမာသူတွေဆိုတာတော့အသေးချပါပဲလွယ်လွယ်နဲ့လည်းလက်မခံတတ်ကြဘူးအစိုးဆုံးကတော့အများမူကားကြီးတောက်လို့လည်းလိုက်မတောက်နိုင်တဲ့သူတွေဖြစ်ပါတယ်ဒါပေမဲ့လောကမှာကိုတယောက်တည်းနေတာမဟုတ်ဘူးလေအထူးသဖြင့်ကိုလုပ်တဲ့အလုပ်ဟာအများနဲ့ပတ်သက်နေရင်ပိုဆိုးတော့တာပေါ့ဗျာကိုမရဲ့ဘာကိုမှခင်စိုက်စရာမလိုဘူးဆိုတဲ့မမနာကိုတော့အများနဲ့မကင်းနိုင်သမျှတော့တည်တည်ချာချာဆင်းဆင်းဆာဆာသုံးမှသာဖြစ်ပါလိမ့်မယ်ဆိုတာကတော့အသေးချာပါပဲမဲတီတာပုံမြင်လေးကိုပြန်ပြောပြပေးတဲ့ချစ်စနီးတို့အမတ်တရ3ရက်8လ2010ရက်နေ့ထုတ်ပေါ်ပြူလာဂျာနယ်အတွဲ14အမတ်29တွင်ပေါ်ပြပါရှိသည်အားလုံးကိုကျေးဇူးထူးတင်ရှိပါတယ်Thank you.